นี่เราอ่ะแล้วทีนี้ September ตลาดอ่ะด้วยป่ะเนาะโหลาไปเรา2022คุณเนี่ยตลาดอ่ะด้วยเราแกတော့เนี่ยไม่เสียเลยกันมาเอาผัดจามาซีซีเนี่ยဖြစ်ပါတယ်โอเคอิงกาตาตมิโกไบลงงานเคสอ่ะเนี่ยปัดตัดไปจ่ายในเนี่ยแกก็ The Emperor The Emperor ဖြစ်တဲ့အတွက်ကြောင့်လို့ကျွန်တော်အရှင်ပြင်ကပ်ပေါ့အလုတ်ရှုံမယ်เนาะအလုတ်ကြီးကန်ကြီးတွေလုံးအောင်မယ်เนาะအစိုးရဌာနနဲ့ပတ်သက်တဲ့အပိုင်းတွေခက်ခဲနေတဲ့အပိုင်းတွေစာရေးစာတမ်းကိစ္စတွေယုံကနာကိစ္စတွေစာချုပ်စာတမ်းကိစ္စတွေနဲ့ပတ်သက်ပြီးကိုယ်ပိုင်လုပ်ငန်းတွေမှာရှုပ်ထွေးနေတာအကုန်အဆင်ပြေလာနိုင်တယ်เนาะအဲ့တော့ပူပန်မှုနဲ့ရှေ့ဆက်ရမယ်ပင်ပန်းမှုနဲ့ရှေ့ဆက်ရမယ်လုပ်ငန်းအောင်မြင်မယ်လုပ်ငန်းအောင်မြင်တော့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာနေနဲ့ပတ်သက်ပြီးတော့နည်းနည်းစိတ်လေးလံတာမျိုးစိတ်မကြည်မလင်မျိုးတာမျိုးဖြစ်တတ်တယ်လုပ်ငန်းတော့တအားပြည့်ပြည့်စည်စည်လုပ်တဲ့အခါမှာကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်ကြတာမျိုးစိတ်အသက်ကြမြန်တာမျိုးဒေါသကြီးတာမျိုးကိုယ့်ရဲ့ဒီလုပ်ဖို့ကြံပတ်နေတဲ့စကားပြောရတာအဆင်မပြေတာမျိုးတွေတော့လုပ်ငန်းခွင်မှာနည်းနည်းလေးတွေ့ကြုံလာတတ်တယ်အထူးသဖြင့်ပြောတာကတော့ကျွန်တော်ပြောချင်တာလုပ်ငန်းမှာအောင်မြင်မှုရရှိမယ်လူလည်းပင်ပန်းမယ်စိတ်လည်းပြန်မှန်းမယ်ဒါကြောင့်မလို့နာနာနေနေအလုပ်လုပ်ပါကိုယ်ပိုင်လုပ်ငန်းတွေမှာเนาะမလိုလားအပ်တဲ့အမိုက်တွေကိုရှင်းထုတ်ထားပါရှိတပြအရာတွေအကုန်လုံးကိုယ့်ရင်ဘတ်ထဲမှာမထည့်ထားပါနဲ့လိုအပ်တဲ့အရာပဲယူပြီးတော့မလိုအပ်တဲ့အရာတွေထုတ်ပြီးတော့အလုပ်လုပ်ပါဘာဖြစ်လို့ဒီလိုပြောရလဲဆိုတော့လုပ်ငန်းအောင်မြင်တော့မယ်တို့တော့လူရဲ့ပင်ပန်းခြင်းစိတ်ရဲ့ပင်ပန်းခြင်းအင်္ဂါသားသမီးတွေခံရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့မလိုလားအပ်တဲ့ကိုယ့်ရဲ့စိတ်အနှောက်အယှက်တွေကိုထုတ်ထားပြီးလုပ်ငန်းကိုကြီးကြီးပြူပြူလှုပ်ဆောင်ပါလုံငန်းလုံးနေတဲ့အခါမှာလူမှုရေးတွေစီးပွားရေးတွေရောရှက်တာမျိုးကိုလုံးဝအင်္ဂါသားသမီးတွေကိုယ်ပိုင်လုပ်ငန်းမှာရှောင်ကျဉ်ရပါမယ်။လုံငန်းကိစ္စမှာအတိုက်ခတ်အပြိုင်ဆိုင်တွေတွေ့ကြုံလာမယ်။ကိုကအခုဆိုရပါဆိုအာလူကြော့ဆိုင်ဖွင့်ထားတယ်ကို့ဘေးမှာအာလူကြော့ဆိုင်လမ်းဖွင့်တာမျိုးတွေအမျိုးတူတဲ့ကုန်ပစ္စည်းတွေကို့ပေါ်တိုက်ခိုက်တာမျိုးပဲဖြစ်ဖြစ်ကို့ရဲ့လုပ်ငန်းတူပြိုင်ပတ်တရားနေစဉ်ကို့မနာလိုတာပဲဖြစ်ဖြစ်တွေ့ကြုံလာတတ်ပါတယ်။ဒါပေမဲ့မိတ်ဆွေအနေနဲ့အောင်နိုင်မယ်လို့ကျွန်တော်အနေနဲ့ဟောပေးချင်ပါတယ်။အဓိကစိတ်တက်ခွန်အားပြင်းပြနေဖို့လိုအပ်တယ်။အင်္ဂါသားသမီးတွေကိုယ်ပိုင်လုပ်ငန်းမှာစိတ်တက်အင်အားပြင်းပြနေပြီဆိုဘယ်ရာမှကိုယ်ဟန်တာလို့မရဘူး။တို့တော့စိတ်ကိုတော့အရင်အပင်ပန်းမခံပါနဲ့။ကျွန်တော်ပြောချင်တာစိတ်အပင်ပန်းမခံနဲ့ကိုယ့်ရဲ့လုပ်ငန်းပေါ်ကိုတည်တည်ကြကြဂရုစိုက်ဖို့ပဲပြောတာ။စိတ်တက်ကြလွယ်တယ်၊စိတ်တက်တက်လွယ်တယ်။အဲ့တော့စိတ်အပြောင်းလဲစိတ်အတက်ကြ emotional အရင်မြန်တယ်နော်။အဲ့ဒါလေးကိုတော့နည်းနည်းလေး adjust လုပ်ဖို့လိုအပ်မယ်။အဲ့ဒါလေးကိုနည်းနည်းထိန်းကြီးဖို့အတွက်လိုအပ်မယ်ပေါ့နော်။အဲ့အပြိုင်ဆိုင်တိုက်ကြိုက်တွေဂျားထဲမှာကျွန်တော်တို့ဘောစိတ်မျောမပါသွားနဲ့ပေါ့နော်ကိုလှုပ်ဆရာရှိတာလှုပ်သူတော့တိုက်ဆရာရှိတာတိုက်အဲ့လိုမျိုးဆိုရင်တော့ကိုအဆင်ပြေတာပေါ့ဟုတ်ပြီနော်နောက်တစ်ခါကျွန်တော်ငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့ဘိုင်းမှာတော့အင်္ဂါသားသမီးတွေကြာနေတဲ့ကတ်ကကျွန်တော်ခွက်တစ်ခုပေါ့နော် one cup ပေါ့နော်အဲ့တော့ဒီကတ်ရဲ့နမိတ်ပုံရိပ်ကိုဖော်ပြခြင်းဟာဘာလို့ဆိုလဲရေမရှိတဲ့နေရာမှာရေဟိုမှာပေါ့ဂန္ဓာရမှာ oasis စပွဲပေါ့နော်ပေါ်ထုံးလာတာမျိုးဆိုလိုတဲ့အတွက်ကြောင့်လုံးငွေမရှိတဲ့လူပင်လာမဲ့ကိုလာပိုင်းမှာငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးပြည်လဲမှုတွေရရှိလာနိုင်တဲ့အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။အထူးပြောချင်တာတော့ကျမ်းမာရေးညံ့နေတဲ့လူတွေကျမ်းမာရေးစိတ်ကူးတဖို့အတွက်ပဲဖြစ်ကျမ်းမာရေးဈေးပဲဖြစ်ဖြစ်သူနည်းသူဟန်နဲ့အဆင်ပြေသွားလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်။ကျွန်တော်ပြောပြရည်ပဲဗျာ။ဟိုတဲကန်တွေကပူလောင်နေတဲ့တဲကန်တွေကမှ OASIS တစ်ဖွဲ့ဖြစ်မယ်ဆိုတော့ကိုယ့်ရဲ့ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့အများကြီးဟိုကိုယ့်ရဲ့လောဘကြီးရင်တော့မပြောတတ်ဘူးနော်တော်ရုံတည့်အောင်လောက်ကတော့အစင်ပြေမှုတွေရရှိလာနိုင်ရင်လို့ကျွန်တော်အနေနဲ့ဟောကြားပေးခြင်းတယ်ပြောချင်တာတော့ငွေကြေးကန်ကောင်းတယ်လို့ပြောချင်တာဟုတ်ပြီနော်နောက်တစ်ခါခရီးထွက်ဖို့နိုင်ငံသားသွားဖို့ငွေကြေးခက်ခဲနေတဲ့လူတွေရှိတယ်လုပ်ငန်းလုပ်ဖို့အတွက်ခက်ခဲနေတဲ့လူတွေရှိတယ်ဒါမဲ့ကိုလာပိုင်းမှာအဲ့ဒီဟာတွေလုံဆောင်ဖို့အတွက်အခွင့်အလမ်းကောင်းတွေရရှိမယ်ငွေကြေးအခွင့်အလမ်းကိုဆွလို့ခြင်းဖြစ်တယ်ပေါ့နော်အခွင့်အလမ်းကောင်းတွေရရှိလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေကိုကျွန်တော်မှားချင်တာတော့အလှတန်းများလောက်ပါကိုနိုင်တဲ့လောက်ကိုကိုလှူပါဟိုအများကြီးလှူနေစရာမလိုကျွန်တော်ပြ1000ဝင်100လောက်လှူ1000ဝင်100လောက်လှူအဲ့တော့ဘာလဲဆိုတော့သူအများကိုလည်းအကျိုးပြုရမယ်အများကိုအကျိုးပြုခြင်းကကိုအကျိုးပြန်ရတယ်လို့ဆိုလိုခြင်းဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ဒီဘယ်လိုခေါ်မလဲဆိုတော့အင်္ဂါသားသမီးတွေငွေကြေးကန်ကောင်းတယ်ခဏကကျွန်တော်ပြောလို့ OASIS ဆိုပဲကန်ကောင်းတယ်စိတ်ချမ်းသာမှုတွေရရှိမယ်တို့တော့လာရမယ့်ငွေတွေအကုန်လုံးမောင်းပိုင်စီးပြီးတင်ထားလို့တော့အဆင်မပြေဘူးအဲ့တော့ငွေဝင်ရင်တချို့တော့ပြန်ပြီးတော့လှူပါဘလူမျိုးကိုပဲလှူလူဖယောင်းကိုပဲလှူလူဖုံးယူပဲလူဒုက္ခရောက်နေတဲ့လူပဲလှူရှင်တဲ့လူကိုလှူအနေငယ်တော့အလှူတန်းလေးပြန်လုပ်ပါလို့ကျွန်တော်တကယ်လို့ငွေကြေးကန်ကောင်းလာပြောတာပေါ့နော်ငွေကြေးကန်ကောင်းလာတယ်ကျွန်တော်ဟောတဲ့အတိုင်းငွေဝင်လာမယ်ဆိုရင်တော့ရှိသမျှအကုန်လုံးဗီဒီယိုတွေထည့်တင်ထားပြီးတော့ကို့အတွက်ပဲသုံးမယ်ဆိုတဲ့ပုံစံမျိုးတော့မဟုတ်ဘူးခொနည်းကသာသမီအလှူလုပ်တာပဲဖြစ်ဖြစ်တန်ကတော်တွေကိုလှူတာဖြစ်ဖုံးယူလှူတာဖြစ်ဒီလိုလေးတော့နည်းနည်းပြန်စွန့်ကျဲဖို့အတွက်လိုအပ်တယ်ဒါမှတစ်ဖက်မှာရှိတဲ့ယူဘောက်ကသူ့အတူထွက်တာတော့မျိုးဆိုလိုခြင်းဖြစ်ပါတယ်ပေါ့နော်โอเคจ๊ะมาอีกเคสอ่ะเนี่ยปัดตัดไปแล้วเราสัตว์ตัวเนาะ
အဲ့တော့အင်္ဂါသသမိတွေကျမကြီးကိစ္စရင်းနဲ့ပတ်သက်ပြီးဖြစ်မလာသေးတဲ့ကျမကြီးကိုတွေးတော့ပူပင်နေရအောင်မလေးလက်ဘေးမှာအကျိတ်လေးပေါက်နေခွဲရမလားမသိဘာလားမသိဆိုတော့ကိုကကိုနဲ့စိုက်ကိုဖောက်နေတာဆိုတော့တကယ်ဖျားလာလည်းမဟုတ်ဘူးဥမာကိုဝိစားဖြစ်တယ်လို့ပြောတော့ငါများကိုဝိဖြစ်နေလားအနံ့ရောရပြီလားဟိုအနံ့ရှူလိုက်ဒီအနံ့ရှူလိုက်ဒီနောက်မှာအဖုလေးပေါ်တယ်ဆိုတော့ကင်စာအဖုလေးလားဘာအဖုလေးစသဖြင့်ကိုရဲ့ယောဂပေါ်ကိုတန်တရားစိတ်တွေပြောင်းဝင်နေတကယ်တမ်းကျတော့ဘာမှဖြစ်တာမဟုတ်ဘူးတောင်းတောင်းဖျားလာနာလို့ကိုကစိုးရင်ပူပန်မှုတွေရမ်းများနေကျမကြီးနဲ့ပတ်သက်ပြီတော့နော်အဲ့တော့လိုရာတဲ့ပုံမှုပြီးတော့ဆိုရင်ပူပန်မှုကြီးများနေတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ကျမကြီးဈေးတွေပုံကုန်တာပေါ့နော်အဲ့တော့ကင်ဆာများဖြစ်နေကင်ဆာဆဲတွေထုတ်ရိုက်လိုက်ကိုဝိပြဖြစ်နေကိုဝိဝယ်တိုင်းလိုက်ဆိုတော့အမှန်တကယ်ကျတော့ဘာမှဖြစ်တာမဟုတ်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့နည်းနည်းလေးအင်္ဂါသသမိတွေကိုစိတ်ကိုပြန်ပြီးစိုက်ကိုဖောက်နေတဲ့ပုံစံမျိုးဖြစ်နေတယ်နော်ဒါကြောင့်မို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်ပြောတာတကယ်စစ်လို့ရှိရဆိုရင်တော့တမျိုးပေါ့နော်ဒါတွေကိုကျွန်တော်တို့တွေးတော့ပူပင်နေရတယ်မျိုးပိုစိတ်ပင်ပန်းနေယောဂဖြစ်တာတကြက်ဘူးစိတ်စင်မပြေတာတရားဘိုးဖြစ်နေတယ်နော်တကယ်တမ်းယောဂဖြစ်တာတကြက်ဘိုးပဲဖြစ်တယ်အဲ့ဒီတကြက်ဘိုးကိုတရားဘိုးတွေလိုက်တွေးနေတဲ့ခါကျတော့ပို့ပြီးစိတ်မောတယ်မဖြစ်ပါဘူးဆိုတဲ့ယောဂတွေဖြစ်သွားတယ်ဆိုတော့နော်အဲ့တော့အတက်နိုင်ဆုံးစိတ်ကိုပေါ်ပါလာပါကျမကြီးနဲ့ပတ်သက်ပြီးကုစရာရှိတာကုလိုက်ဟိုကဖြစ်စရာရှိတာဖြစ်လိုက်ဒါပေမဲ့ကျွန်တော်တခုမှချင်တာတော့အင်္ဂါသသမိတွေជីជីမမဆိုးဆိုးဝါးဖြစ်ကိန်းတော့မရှိဘူးနော်ကျမကြီးနဲ့ပတ်သက်ပြီးတော့ဟိုပါခဏပြောတော့မော်ជីជីဝါဆိုးဝါးတော့ဟိုကထိကြိုက်တန်ရခြေပြက်လက်ပြက်ခြေကျိုးလက်ကျိုးတိတ်လူမျိုးပါဖြစ်တာမျိုးတွေတော့ဒီကိုလာပိုင်းထဲမှာတော့ကျွန်တော်မမြင်ဘူးချွင်ရင်ကြက်ပါတော့ဝိနာကန်တာဖြစ်တတ်တဲ့လူတွေကလွဲပြီးတော့ကြံတဲ့ပုံမှန်တိုင်းကန်ရဲ့ process တိုင်းသွားနေတဲ့လူတွေဆိုလိုခြင်းဖြစ်တယ်ကိုရဲ့ဝတ်ရကိုရဲ့ကန်ရဖြစ်တဲ့လူတွေတော့မပါဘူးပေါ့ဗျာကျွန်တော်ပြောချင်တာဝတ်ကန်မပါဘူးဒီတိုင်းပုံမှန်တိုင်းဆိုတော့အင်္ဂါသသမိတွေအချမ်းမကြီးနဲ့ပတ်သက်ပြီးတော့ title လောက်ကန်ကောင်းမှုတွေရရှိတယ်ជីជីမာတော့မဖြစ်ဘူးယောဂဖြစ်တာတကြက်ဘူးတွေးတော့ပူပင်တာ30ဘူးဖြစ်နေတယ်ဒါကြောင့်မလို့ယောဂတဲ့ကိုရဲ့စိတ်ယောဂကိုရင်ကုရမယ်ခန္ဓာကိုယ်မှာပေါက်နေတဲ့ယောဂရဲ့ဆိုင်ကိုရဲ့စိတ်တက်ကြတာလေကိုရဲ့ဒီယောဂနဲ့ပတ်သက်ပြီးဆက်ဆက်တွေးတဲ့အတွေးခေါ်တွေအတတ်နိုင်ဆုံးဖြတ်နိုင်တော့ပို့ကောင်းမယ်မဖြတ်နိုင်ဘူးဆိုလို့ရှိရင်ပို့ပြီးတော့အချိန်ကြီးစိုးသွားနိုင်တယ်ပေါ့နော်အင်္ဂါသသမိတွေကြားနေတဲ့ကက်ကကျွန်တော်ဓာတ်တလက်ကက်မဟုတ်ပါဘူးဟုတ်တယ်နော်ဓာတ်တချောင်းကက်ဆိုတဲ့ကက်ကြားနေဒီကက်ကတိုက်ခိုက်ရင်လည်းအောင်မြင်မှုကိုဆိုလိုခြင်းဖြစ်တယ်တိုက်ခိုက်ခြင်းအောင်မြင်မှုကိုကိုးစားပြုခြင်းဖြစ်တယ်တည်ငြိမ်မှုကိုကိုးစားပြုတယ်ရန်နေဖြစ်ခဲ့မယ်တက်ခဲ့မယ်အစင်မပြေတာဖြစ်လိုက်အချိန်မှာအခုအချိန်မှာအောင်မြင်မှုတရဘူးစောင်းနိုင်တဲ့အချိန်ဒီအပိုင်းများတစ်ခုပြန်လဲရောက်ရှိနေတာကိုဆိုလိုခြင်းဖြစ်ပါတယ်နော်ဒါကြောင့်မလို့အချိန်ရေးအစင်မပြေနေတဲ့လူတွေဒီလာမဲ့ကိုးလာပိုင်းမှာအချိန်ရေးကိစ္စရင်းနဲ့ပတ်သက်ပြီးအစင်ပြေမှုကောင်းတွေရရှိလာနိုင်တယ်အချိန်ရေးတစ်ခုမှာကျွန်တော်တို့ကိုယ့်အတွက်ခိုင်မာတဲ့ဆုံးဖြတ်ချက်တွေချခွင့်နေရမယ်ကိုယ့်အတွက်ခိုင်မာတဲ့အတိတရားတွေခိုင်မာတဲ့အာကျွန်တော်ဘယ်လိုခေါ်မလဲရှေ့ရေးတွေကိုတွေးတော်ပြီးတော့တိရှိရမယ့်အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်။ဥပမာဒီဘက်ကမကောင်းဘူးဆိုရင်လည်းမကောင်းဘူးပေါ့။ဒီကောင်မလေးကကို့ဘောမကောင်းဘူးဆိုရင်လည်းမကောင်းဘူး။ကိုလာပိုင်းမှာဒီလူနဲ့ကိုနဲ့ကြားထဲမှာအဆင်ပြေလားမပြေလားဆိုတော့ပြက်ပြက်သားသားတေတေချာချာတိမဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်။တို့တော့အင်္ဂါသသမိတွေအခြေအကျိစရင်းနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကျွန်တော်ဘာမှားချင်တာလဲဆိုတော့ပြက်တနာကတော့လုံးလုံးပြီးသွားတာမျိုးတော့မဟုတ်ဘူး။ပြက်တနာတော့အနည်းချင်းရှိတယ်။ဒါပေမဲ့အဲ့ပြက်တနာတွေကိုဖြေရှင်းရင်းဖြေရှင်းရင်းနဲ့အကောင်းဘက်ကိုရောက်သွားတာရှိတယ်။အိုက်ပြက်တဲ့နာတွေကိုဖြည့်ရှင်းရင်ဖြည့်ရှင်းနေခဏလိုမျိုးအပြီးပြတ်သွားတာလည်းရှိကောင်းရှိလာနိုင်တယ်အဲ့တော့ပြက်တဲ့နာဖြည့်ရှင်းတဲ့အပေါ်မှာကိုယ့်ရဲ့လိမ္မာပါးနဲ့မှုနဲ့အဲကိုယ့်ရဲ့စကားအပြောဆိုမှုပေါ်မှာမူတည်ပြီးတော့အပြောင်းလဲမှုတွေလည်းအများကြီးဖြစ်လာနိုင်တယ်ပေါ့ဗျာဒါပေမဲ့ကျွန်တော်ဘက်ကပြောချင်တာတော့အင်္ဂါသသမိတွေကောင်းတဲ့ဘက်ကိုတော့ဥတည်သွားတာမျိုးပဲကျွန်တော်ဟောပေးချင်တယ်ဒါကြောင့်မို့ပြက်တဲ့နာတွေဘလောက်ပဲများများဘလောက်ပဲဖြည့်ရှင်းခဲ့ဖြည့်ရှင်းခဲ့ဒီချိန်မှာအောင်မြင်မှုကိုတက်တဖူစောင်းနိုင်တဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်တယ်ကိုယ့်ရဲ့အခြေအေးတည်ငြိမ်ခြင်းနဲ့ကိုယ့်ရဲ့အခြေအေးအဆင်ပြေခြင်းနဲ့လွယ်လွယ်ကူကူနဲ့မရဘူး။ဘာလဲဆိုတော့ကင်ထားတဲ့လက်ကဓာကြီးအခြေအေးတည်ငြိမ်မှုအတွက်အခြေအေးအဆင်ပြေမှုအတွက်ကိုယ့်ဘက်ကပေးဆက်တင်တာလည်းပေးဆက်ရမယ်။ဖြည့်ရှင်းတင်တာလည်းဖြည့်ရှင်းရမယ်။အလကားနေရင်အခြေအေးကရတရားခြေလို့လည်းအဆင်ပြေမှာမဟုတ်ဘူး။မိုးဘွားတရားမင်းဆင်းလို့လို့လည်းအခြေအေးကိစ္စအဆင်ပြေမှာမဟုတ်ဘူး။ကိုကိုယ်တိုင်လုံးမပဲအဆင်ပြေမယ်ဆိုတဲ့ပုံစံမျိုးဖြစ်နေတယ်။ဒါကြောင့်မို့အင်္ဂါသသမိတွေအခြေအေးကိစ္စရင်းနဲ့ပတ်သက်လာရင်ကိုယ့်လပိုင်းမှာဘာရတရားမှလည်းခြေမနေနဲ့နော်ဘာမှလည်းလုံးမနေနဲ့အကုန်ကိုယ့်အကူဖြည့်ရှင်းပြည့်လေတယ်အဓိကကိုဖြည့်ရှင်းတတ်ဖို့ပဲလိုအပ်တယ်နော်โอเคအဲ့တော့ကောင်းတဲ့ဘက်ကိုရောက်ပါစေလို့ဆုတောင်းပေးလိုက်တယ်အခြေအကျိစားမှာအဲ့တော့ကျွန်တော်တို့ခြေပြီးွားရေဆိုအိမ်တော်ကြီးဆက်ပါမယ်နော်အင်္ဂါသသမိတွေအိမ်တော်ကြီးကိစ္စနဲ့ပတ်သက်ပြီးကြာနေတဲ့ကက်ဟာကျွန်တော်တို့ဒါ6ချောင်းဆိုတဲ့ကက်ကြာတယ်ဒီကက်မှာယောက်ျားတယောက်ဟာသူ့ရဲ့မိန်းမနဲ့သူ့ကလေးကိုလေလောနေရဲဆိုရက်ကတ်မျိုးဖြစ်တယ်အဲ့တော့အပြောင်းရွှေ့ပေါ့လေလောနေရဲဆိုကြတဲ့ဟိုကတနေရာနဲ့တနေရာပြောင်းရွှေ့တာချင်းကိုဆိုလိုခြင်းဖြစ်တယ်ပေါ့နော်
အရှိမရှိနေတဲ့လှေဦးမရှိနေတဲ့ဓား6လက်ကသူတို့ရဲ့ကြုံတွေ့လာမဲ့အန္တရာယ်ကိုကာကွယ်ဖို့အတွက်ဘယ်ဖြစ်ဖြစ်ပေါ့နော်ဒါကြောင့်မလို့အိမ်ပြောင်းအိမ်ရွှေ့ပြုလုပ်မဲ့လူတွေပေါ့နော်အဆင်ပြေနိုင်တယ်ဒုက္ခတွေကြာနေတဲ့ဆင်အိမ်ဝယ်ဖို့အဒုက္ခတွေရမ်းများလို့ကိုယ့်ရဲ့ပိုင်ဆိုင်တဲ့ဒီအိမ်ချမ်းမြေရောင်းမယ်ကားရောင်းမယ်ဆိုတဲ့လူတွေအဆင်ပြေနိုင်တယ်အဆင်ပြေနိုင်တယ်ဆိုကိုယ်လိုချင်တဲ့ဈေးနဲ့ရတာမျိုးပြောတာမဟုတ်ဘူးနော်ဥမာမိသားစုစီးပွားရေးအကျက်တဲဖြစ်နေလို့အိမ်ရောက်ရမယ်ကားရောက်ရမယ်ဆိုတဲ့လူတွေအဆင်ပြေလိမ့်မယ်တို့တော့ကိုလိုချင်တဲ့ဈေးရတာမျိုးတော့မဟုတ်ဒီကက်ကအစိုးကိုဖော်ပြနေတဲ့ကက်အစိုးရဲ့ဈေးထဲကနေကျွန်တော်အကောင့်ကိုဟောပေးနေတာနော်အဲ့တော့စီးပွားရေးအကျက်ကျက်တဲတဲ့အိမ်ရောက်ဖို့တဲ့တင်ဆင်ထားတဲ့လူတွေရှိမယ်စီးပွားရေးအဆင်မပြေလို့ကားရောက်ဖို့တဲ့ပြင်ဆင်ထားတဲ့လူတွေရှိတယ်ဒီလိုစီးပွားရေးအဆင်မပြေမှထုတ်ကြောင်းတဲ့ပစ္စည်းတွေကရောင်းထွက်တာမျိုးတွေတွေ့ကြုံလာတတ်တယ်ဒါပေမဲ့ဈေးကောင်းတဲ့ရောင်းရတာမျိုးတော့မဟုတ်ဘူးနော်ထိုက်တဲ့တလောက်တော့ဈေးနေကောင်းနေလိမ့်မယ်ရောက်ထွက်သွားတာမျိုးဆိုလိုတယ်နောက်တစ်ခုကတော့ဒီကက်ကတော့ကျွန်တော်တို့ဘာကိုဖော်ပြနေလဲတော့ကိုယ့်ရဲ့နေရဌာနဟောင်းကိုစွန့်ခွာပြီးတခြားတနေရာအတစ်ကိုပြောင်းရွှေ့နေရဆိုတဲ့ပုံစံမျိုးကိုဖော်ပြတယ်တနေရာဖြစ်ပြောရင်စစ်ဘေးရှောင်ပေါ့စစ်ဘေးရှောင်ဆိုတာတနေရာမှာစစ်ဖြစ်လို့နောက်နေမြေတစ်ကိုချက်တွင်တဲ့ပုံစံမျိုးကိုဖြစ်ဖော်ပြထားတယ်ဒါကြောင့်မလို့ကျွန်တော်အိမ်တော်ကြီးကိစ္စတွေမှာစိတ်ကူးတစ်အသွေးခေါ်တစ်ဒီနေ့ပဲကျွန်တော်တွေးတော့ပြီးတော့လှုပ်ဆောင်မယ်ပြီးခဲ့တဲ့ပြဿနာဟောင်းတွေပြီးခဲ့တဲ့ကိစ္စဟောင်းတွေကိုပဲတွေးတော့မယ်ဆိုရင်တော့အိမ်တော်ကြီးကဘရောမဆင်ပြေလာနိုင်စရာအကြောင်းမရှိဘူး။ဒါကြောင့်လူတစ်စိတ်တစ်နဲ့အိမ်တော်ကြီးကိုကျွန်တော်တို့ပြန်လဲမုန်းမံမယ်ဆိုရင်တော့ကိုယ့်အတွက်အားကောင်းမှုတွေဖြစ်ပေါ်လာနိုင်တယ်။တို့တော့စိတ်ဆင်းရဲမှုတွေကတော့အများနဲ့ရှိနေမယ်။စီးပွားရေးနဲ့ပတ်သက်ပြီးစိတ်ဆင်းရဲတာလည်းရှိမယ်။ကိုယ့်ရဲ့လင်သားကိုယ့်ရဲ့မယားနဲ့ပတ်သက်ပြီးစိတ်ဆင်းရဲတာလည်းရှိမယ်။သားသမီးနဲ့ပတ်သက်ပြီးစိတ်ဆင်းရဲတာလည်းရှိမယ်။ဒါပေမဲ့ကိုယ့်ရဲ့ပုံစံတစ်နေထိုင်မှုအစ်စ်နဲ့ sorry နေထိုင်မှလာအဆင်ပြေမယ်။မနေထိုင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကက်ကအဆင်ပြေမှုတိတ်ပြီးတော့ရှိလာနိုင်မှာတော့မဟုတ်ဘူးဒါတော့တက်ကြတတိထားဖို့တော့လိုအပ်မယ်တကုတ်ကရေးကြုံလာပြီးတော့ဘယ်သူမှမတိုင်မင်းနဲ့ဘယ်သူမှမဆွေးနေနဲ့တစိတ်ကနေတအိတ်လောက်ပြီးတော့အိမ်တော်ရေးပါလေအဲသူတို့ကြောက်ပဲအဲစကားအရှုပ်ရှင်းနေဖြစ်လာနိုင်တယ်ဒါကြောင့်ကိုယ့်အိမ်တွင်ရေးကိစ္စကိုယ့်အိမ်တွင်ရေးမှာမရှင်းဘေးမှာအားကိုးစရာဘယ်သူမှမရှိဘူးလှေလော်နေတာဒီလေကိုလော်နေတာလဲကိုယ့်မိသားစုဝင်မယ်ဟုတ်ပြီနော်အဲ့တော့တခြားလူကိုတိုင်ပင်တာဆွေးနွေးတာအကြံဉာဏ်တောင်းတာတတ်နိုင်ဆုံးရှောင်လိုက်တော့သူတို့လောက်ကမှပိုဆိုးကုန်မယ်ကိုယ့်ကိုပြန်လာတတ်နေရကောင်းသူတို့ရဲ့သွားတိုင်ပင်ကမှကိုပြောတဲ့စကားတစ်မျိုးကိုယုတ်ကြောက်သွားပြောတာမျိုးကိုမမြောက်သွားပြောတာမျိုးဆိုတော့အစ်စ်မပြေဘူးအဲ့တော့ကိုအိမ်တွင်ရေးပြန်လာအိမ်ထဲကအပူအိမ်ပြင်မထုံနဲ့အိမ်ပြင်အပူလည်းအိမ်ထဲကိုအသွင်းမခံနဲ့နော်အလုပ်လုပ်နေမယ် Okay နောက်တစ်ခုကတော့ကျွန်တော်တို့ဝန်ထမ်းတွေအင်္ဂါသားသမီးတွေဝန်ထမ်းတွေနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာတော့ကံကောင်းနေဗျခင်ဗျားတို့လုပ်နေရအစ်တစ်တွေပြောင်းရွှေ့ရလိမ့်မယ်နော်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးအဆင်ပြေဖြစ်နေတာကိုအလှည့်ပြောင်းတစ်ခုအနေနဲ့ခင်ဗျားတို့ကောင်းတော့အလှည့်ပြောင်းနေအဲ့လုပ်ငန်းမှာခင်ဗျားတို့ပြန်လဲအဆင်ပြေသွားနိုင်တယ်လက်ရှိမှာခင်ဗျားတို့အလုပ်အဆင်မပြေဘဲနဲ့ခင်ဗျားတို့အလုပ်ထွက်ဖို့အတွက်ကြံစီထားတဲ့လူတွေအလုပ်ထွက်ပြမှာမဟုတ်ဘူးအဲ့လုပ်မှာပဲပြန်လောက်ရလိမ့်မယ်ဆိုတော့ဒီလုပ်နဲ့ငါနဲ့အဆင်မပြေဘူးထွက်မယ်ကွာလို့တွေးထားတဲ့လူတွေအဲ့လုပ်မှာပဲပြန်လောက်ရလိမ့်မယ်ဘာလဲဆိုတော့လုပ်ငန်းကကောင်းတော့ပြောင်းလဲခြင်းဥတည်ပြီးသွားနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်နေတယ်နော်အဲခဏကျွန်တော်ပြောလို့ပဲဌာနအပြောင်းရွှေ့လေးတော့အနေချင်းရှိမယ်တခြားလူကိုပြောင်းတာမဟုတ်နော်ကိုယ့်ရဲ့ position အပြောင်းလဲ position အပြောင်းရွှေ့လေးတော့အနေချင်းရှိလာနိုင်တယ်ပေါ့နော်အင်္ဂါသားသမီးတွေအနေနဲ့နောက်တစ်ခါအထက်လူကြီးတွေရဲ့ကိုညီထောက်ပံ့မှုတွေအထက်လူကြီးရဲ့မျက်နှာသာပေးမှုတွေ sorry အထက်လူကြီးတွေစီကနေစဉ်ကျွန်တော်တို့အကြံကောင်းအညံကောင်းတွေရရှိလာတတ်တယ်ဒါကြောင့်မလို့ကိုယ့်ရဲ့အထက်လူကြီးတွေပေးတဲ့အကြံကိုယ့်ရဲ့အထက်လူကြီးတွေအဲတွင်ဆုံးမတာတွေလိုက်လာပြီးတော့လုပ်ငန်းကိစ္စတွေတတူမသိလုံဆောင်မယ်ဆိုရင်တော့ကိုယ့်အတွက်လုပ်ငန်းမှာအောင်မြင်မှုကောင်းတွေရရှိလာနိုင်တယ်။အဲ့တော့ Yahoo နဲ့ Bodohoo Bodohoo နဲ့ Yahoo ပဲ။ Okay ။ကြားနေတဲ့ကကကျွန်တော်တွဲလျောင်းကကြားနေတယ်။အဲ့တော့ Bodohoo တာသမီ Yahoo တာသမီတွေဟိုကတွဲလောင်းတွဲလောင်းဒီကတွဲလောင်းတွဲလောင်းဟိုကမပြတ်ဒီကမပြတ်နဲ့လုပ်ငန်းကိစ္စတွေမှာတော်တော်တန်နေရရှိတယ်။ကြားနေတဲ့ကကလူတယောက်ဟာတွဲလောင်းကြားနေတယ်ဆိုတဲ့ကံမျိုးပေါ်ပြတယ်။ဒါတွဲလောင်းကြားတယ်ဆိုကြတဲ့ကမပြီးပြတ်တာပဲ။တန်လန်တန်လန်ဖြစ်တာပဲ။ဟိုလုပ်ငန်းကိစ္စလည်းတန်လန်တန်လန်ဒီလုပ်ငန်းကိစ္စလည်းတန်လန်တန်လန်ငွေဝေးစရာရှိလည်းတန်လန်တန်လန်ဒီလိုလုပ်ငန်းကိစ္စတွေမှာဟိုမပြတ်ဒီမပြတ်တယ်အမှန်တမ်းများတယ်။ဒါကြောင့်မလို့ဒီအချိန်မှာကျွန်တော်ဂယုစိုက်ဖို့တက်မှာကျင်တာတော့နှုတ်မကြုံမိပါစေနဲ့။ဂတိမကြုံမိစေနဲ့။ကိုယ့်ရဲ့နှုတ်ကြုံမိကိုယ့်ရဲ့ဂတိလုံမှုတွေဟာအကိုယ့်ရဲ့စီးပွားရေးကိစ္စတွေမှာနာမည်ပြတ်စရာတွေဖြစ်လာနိုင်တယ်။ဒါကြောင့်လို့ဗောဓဟူသာသမီရာဟုသာသမီတွေဂယုစိုက်ဖို့တော့လိုအပ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာဗောဓဟူသာသမီရာဟုသာသမီတွေလုပ်ငန်းကိစ္စရင်းနဲ့ပတ်သက်လာလို့ရှင်ကိုယ်ပိုင်လုပ်ငန်းတွေမှာကံမကောင်းဘူးနော်ကိုထင်ထားတာတမျိုးဖြစ်လာတာမျိုးဖြစ်တတ်တယ်နော်ဒါကြောင့်မလို့အစသရရဗောဓဟူသာသမီတွေဂယုစိုက်ပါစင်ကျင်ပါလုပ်ငန်းတွေရပ်ပြီးခြင်းနဲ့စိတ်လုပ်ငန်းတွေရအောင်မြင်တဲ့စိတ်တွေ
ောမလုပ်ပါနဲ့เนาะအတက်နိုင်ဆုံးလုပ်ငန်းဖယုံမရဲမဖြစ်ဖို့လေကိုယ့်ရဲ့လုပ်ငန်းထိန်းနိုင်ဖို့တော့ကိုပဲဦးစားပေးပြီးလုပ်ပါဖြစ်ကျင်စိတ်များလာလေလေဆုံးရှုံးမှုများလာလေလေရင်းနှီးမြုပ်နှံမှုများလာလေဆုံးရှုံးမှုများလေလေပဲအဲ့တော့ဘောဓဟူသာသမီရာဟုသာသမီတွေလာမဲ့ပိုင်းမှာရင်းနှီးမြုပ်နှံမှုနည်းနည်းလေးကိုပဲထုတ်လုပ်ပြီးတော့လုံဆောင်တာမျိုးကပုံမှုပြီးတော့ကုတ်တကောင်းမွန်တယ်เนาะအဲ့တော့ခြေလမ်းကျင်းရင်ကုန်ကြမှုကျင်းမယ်ခြေလမ်းကြည့်ကုန်ကြမှုကြည့်မယ်အဲ့တော့ခြေလမ်းစိတ်စိတ်လေးနဲ့ကိုယ့်ရဲ့လုပ်ငန်းတွေမှာလှုပ်ဆောင်ပါဟုတ်ပြီနော်ဒါဆိုရင်တော့ကိုယ့်တက်ပိုကောင်းလာပေါ့ဟုတ်ပြီနော်ဗုဒ္ဓဟူသာသမီတွေโอเคဆက်လက်ပြီးတော့ကျွန်တော်တို့ရဲ့ဒီဗုဒ္ဓဟူသာသမီတွေငွေကြေးကိစ္စရင်းနဲ့ပတ်သက်တဲ့ကံဖြစ်ပါတယ်ဗုဒ္ဓဟူသာသမီတွေဟိုနေ့ကကျွန်တော်ပြောလိုက်လို့ပဲဗာလဲတမင်မွေးလိုက်ကြားစားလိုက်ဆိုတဲ့စကားအတိုင်းပဲပေါ့နော်ငွေမွေမဟုတ်ငွေဝင်နဲ့ဒါပေမဲ့ဝင်လာတဲ့ငွေစုဆောင်းမှုအတွက်အမှန်တကယ်ခက်ခဲနေတယ်ကြားနေတဲ့ကခွန်းနှစ်ခွန်းခဏကွာဆိုရာဒီမှာကျွန်တော်အင်ဂျယ်ဆိုတဲ့ဒီနတ်သမီးလေးဟာသူကရစ်မှုနေတယ်ဒီရေကန်မှာရေကစားနေရတော့သူရစ်မှုနေတယ်ခွတ်တစ်ခွက်ကရေကိုခွတ်တစ်ခွက်ကိုထည့်လိုက်ခွတ်တစ်ခွက်ကရေကိုခွတ်တစ်ခွက်ကိုထည့်လိုက်ခွတ်နှစ်ခွက်နဲ့ရေနဲ့ကြားထဲမှာသူလဲနေတယ်ဆိုတော့ငွေရဝင်လိုက်ကုန်သွားလိုက်ဝင်လိုက်ကုန်သွားလိုက်အဲ့တော့ငွေရှားတာလည်းလွယ်မယ်ငွေကုန်ရတာလည်းလွယ်မယ်နော်အဲ့ဒီအပိုင်းခြားကိုဆိုလိုခြင်းဖြစ်နေတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်ဗောဓဟူသာသမီရာဟုသာသမီတွေငွေမြဲအောင်ဘယ်လိုလုပ်မလဲငွေမြဲဘယ်လိုလုပ်မလဲဆိုတော့ဒီမှာရှိနေတဲ့ကျွန်တော်အင်ဂျယ်လိုပဲရစ်မှုမနေနဲ့เนาะလှုပ်တဲ့လှုပ်ထိုက်ပေးတဲ့ပေးထိုက်ရှင်းတဲ့ရှင်းထိုက်တာတွေပဲလုပ်ပါအဲ့တော့မလှုပ်တဲ့မလှုပ်ထိုက်ရှင်းတဲ့ရှင်းထိုက်မပေးတဲ့မပေးထိုက်တဲ့လူတွေမပေးပါနဲ့เนาะအဲ့တော့ငွေကြေးမှာတော့ကျွန်တော်ကတော့ပြောချင်တာကတော့ဒီဗောဓဟူသာသမီရာဟုသာသမီတွေငွေရှာလို့လည်းကောင်းတယ်ငွေသုံးလို့လည်းကောင်းတယ်ရှာမလို့ဖြစ်တတ်တယ်ငွေကြေးကိစ္စရင်းနဲ့ပတ်သက်ပြီးတော့เนาะကိုကိုတိုင်းအောင်ရှာမလောက်ဖြစ်နေတခြားလူကိုချီးဖို့ငှားဖို့ဆိုတော့ခေါင်းထဲကိုမထည့်နဲ့သူများကိုချီးလိုက်တာမှကိုတကယ်ငွေလိုတဲ့အခါကျတော့သူစီကပြန်တောင်းရန်ဖြစ်ရင်ဖြစ်မဖြစ်ရင်စကားများကိုငွေတဲ့ကိုအမုန်းခံရတာမျိုးကြီးဒီဖြစ်သွားနိုင်တယ်ကိုကကိုနဲ့တော့မလောက်မလာတခြားလူကိုချီးဖို့တော့ခေါင်းထဲထည့်မနေနဲ့နော်ဘောတဟူရာဟုတွေနော်ဂယုဆိုင်နော်ကျမကြီးနဲ့ပတ်သက်လာရင်တော့ဘောတဟူရာဟုတွေအမှန်တန်ကောင်းပါလေပြည့်ပြည့်စုံမှုရှိနေတဲ့ကံမျိုးနော်ကျမကြီးဒီအားကောင်းလာမယ်နော်နေထိုင်မကောင်းဖြစ်နေတဲ့လူတွေပြန်လဲပြီးတော့တက်တာပြောက်ကင်းလာမယ်ကျမကြီးနဲ့ပတ်သက်ပြီးထောက်ပံ့ကောင်းအခုညီကောင်းတွေရရှိလာမယ်ကျမကြီးကြောင့်ကျွန်တော်တို့အလုတ်ပြတ်နေတဲ့လူတွေအလုတ်ပြန်လောရမယ်ကျမကြီးပြန်ကောင်းလာတာပေါ့ဗျာနော်အဲ့လိုပြန်လောရမယ်ပြီးတော့ကျမကြီးကြောင့်ခွင့်ယူထားတဲ့လူတွေအလုတ်ပြတ်ဆင်းလာရမယ်ဒီလိုမျိုးတွေနဲ့ပတ်သက်ပြီးအားကောင်းတယ်ဒါကြောင့်မလို့ဗုဒ္ဓဟူသားသမီးရောင်သားသမီးဒီကျမကြီးကိစ္စရနေပတ်သက်လာရင်တော့ကျွန်တော်ဘေးရင်ရှုတော့ကပြောမယ်ဆိုအမတန်ကံကောင်းပါတယ်နော်နောက်ဆုံးဘလော့ဒီကံကောင်းလဲလို့ပြောမယ်ဆိုလို့ရှိရင်ခြေတော့ကျိုးမယ်ဆိုတဲ့ကံတရားပါလာရင်တော့မှခြေတော့ခောက်လဲတာလောက်ပဲဖြစ်နေတယ်အကြီးကြီးမားမားတော့ဖြစ်မှာမဟုတ်ကိုယ့်ရဲ့ကံတရားဟာဒီချိန်ဒီခါမှာခြေတော့ကျိုးမယ်လက်ကျိုးမယ်ဆိုရင်တော့မှထိကိတ်တရားအနေချင်းရတာလောက်နဲ့ပဲပြီးသွားလိမ့်မယ်အဲ့လောက်ထိကံကောင်းတာမဖြစ်ဘူးလို့ကျွန်တော်မပြောဘူးနော်ဖြစ်ကောင်းဖြစ်နေမယ်ဒါပေမဲ့ကြီးကြီးမားမားထိကိတ်တာမျိုးဖြစ်တာမျိုးတော့ဖြစ်လာမှာမဟုတ်အ ਨੇ ချင်းပေါ့เนาะကျွန်တော်ပြောချင်ဥပမာဒီကိုလာပိုင်းမှာတည်မယ်ဆိုတဲ့လူတော်မှာအတက်ဆက်ပြီးတော့ကိုလာပိုင်းတော်တော်မှာတည်တာမျိုးပေါ့ဒီလိုမျိုးဆိုလို့ချင်းဖြစ်တယ်အရင်ကိုဘက်ကိုအမြဲတမ်းကျွန်တော်အတက်ကာဟိုဟာအတက်ကာတဲ့ဟိုအတက်ကဲလမ်းကြောင်းခေါ်ပါပေါ့เนาะအတက်ကဲလမ်းကြောင်းတစ်ခုပို့ပါလာတလို့မျိုးပေါ့เนาะအဲ့တော့ကို့အမြဲတမ်းအတက်အနေနဲ့တစ်ခုခုဂျုံလာတိုင်းဂျုံလာတိုင်းကျမကြီးတစ်ခုဂျုံလာရင်ဂျုံလာတိုင်းမှာကဘာကဘာအမြဲတမ်းရှိတယ်เนาะဒါကြောင့်မလို့ကျမကြီးကိစ္စရနေပတ်သက်လာရင်เนาะဘောဓဟူရာဟုသာသမီတွေကကျွန်တော်တို့ဒီလက္ခဏာပါတက်ကဲလမ်းကြောင်းပါလို့ပဲဒီလာမဲ့ကိုလာပိုင်းမှာအဲ့တဘောတရားတိုင်းပဲเนาะကျမကြီးကိစ္စနေပတ်သက်ပြီးတော့ဟိုជីជីမမဖြစ်ရမဲ့ဟာဆိုជីជីမမမဖြစ်ပါနဲ့ပြီးသွားတာမျိုးဆိုလိုခြင်းဖြစ်ပါတယ်အတဘော sorry ကျွန်တော်တို့ဒီတွေ့ကြုံလာမဲ့အခြေအကျိစနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ရွေးချယ်ရခက်ပါတယ်။ကြနေကက်ကကျွန်တော်တဝောကက်ကြနေတယ်။တဝောကက်ကြနေတဲ့အတွက်ကြောင့်မို့ဒီကက်မှာကျွန်တော်မိန်ကလေးတယောက်ဟာဒုံနှစ်ချောင်းကိုကင်ထားတယ်ဆိုတဲ့နမိတ်ပုံရုပ်ကိုပြောထားတဲ့အတွက်ကြောင့်မလို့ဒီအချိန်မှာရီးစား2ယောက်3ယောက်ပြိုင်သူထားနေတဲ့လူတွေကိုတော့ကျွန်တော်ကန်ဆိုးတယ်လို့ပြောချင်တယ်။တနည်းအားဖြင့်ပြောရင်တော့အခြေအကျိစမှာကျွန်တော်ကန်ကောင်းတယ်လို့ဟောချင်တာ။ဒါပေမဲ့2ယောက်ပြိုင်သူထားနေတဲ့လူတွေတက်မှာတက်နိုင်ပါလေ။ပြန်လာជីជីမမကိုတက်သွားနိုင်ပါတယ်အချက်တကွဲအကျိုးနဲ့ဖြစ်နိုင်ပါတယ်ဒါကြောင့်မလို့ရေးစား2ယောက်3ယောက်ပြိုင်လူထားနေတဲ့ဗုဒ္ဓဟူသာသမီရာဟုသာသမီတွေအစင်ချင်းမှာเนาะပြန်လာချုပ်ချင်းဖြစ်တတ်တယ်အစင်မပြေတာဖြစ်တတ်တယ်ကိုလာပိုင်းမှာမင်္ဂလာဆောင်ကိစ္စတာရေးသမီးကိစ္စမစီစဉ်ပါနဲ့ချက်လွားကြီးလို့ပဲဖြစ်ဖြစ်ယူချင်လွန်လာပဲဖြစ်ကိုလာပိုင်းမှာမင်္ဂလာဆောင်တဲ့ကိစ္စတာရေးသမီးကိစ္စအဲစသဖြင့်ပေါ့ဒီလိုကိစ္စတွေစီစဉ်မယ်ဆိုရင်အချက်တကွဲအကျိုးနဲ့ဖြစ်တတ်ပါတယ်ဒါကြောင့်မို့အခြေအကျိစာချစ်သူတဘောတဘာဝအတိုင်းပဲတော့ပါ
Anh nào biết mẹ tôi lưu gì nào bảo hồ lưu gì nào bảo hồ anh khó đuổi thì anh khó đuổi hồ lưu này khó đuổi thì lưu này khó đuổi hồ mi ba khó đuổi thì mi ba khó đuổi bị đâu mà sẽ được cái chỗ này phía này đuổi trong lá đất này nó ta cho một lúc bự đủ mà lại bị đuổi khai mà này nó mình em mấy sắp bị mệt rồi phi đủ mấy sắp bị mà nó mà lâu quá này cô đã tịnh xem một chiều nó thì đấy tôi là tôi chỉ là bông mà này to to lại mà cô ở nhà lưu trên này thì phụ phụ lòng này thì phía đã bà này anh đó bố thú ta tâm yêu ta tâm yêu à chị yêu của bố bố bà ê ê xê xê đi về ta bà à nhà lưu trên mũ biên bia này à nhà phía trên mũ biên bia này rồi nhỏ à chị yêu hả cho nó rồi à xem một biên mũ đi phía bỏ là này mà đấy à nó cũng ở thú mà cho nó khá là cho nó bảo được vậy nó dì ra bia hình thả ra này được ý xì quý lâu đà về phía phía bỏ nó cô dì ra bia nào đeo của tên mà là ồ hoa lâu này đẹp được chứ không có mà đi xì bà đấy ýi ra thế nào tôi vào thà ra để cầu mà đi đi cầu đi lấy gì mà đấy nó nên đi tới đi thà mà nó phết thế nào phết xin thế nào xin cố xả đi cố biến đẹp xả mà đẹp này mà xin này cũng rồi nó xem một biểu à cho nó tới đi bị lại vì nó cho nó cố học cũng xin cho nó anh nào như này bắt lại nó bảo hữu tát mi giàu tát mi đi càng ngon mà đấy quay anh nào như tu khai giá xin mẹ chỉ đi bán cho được không chịu quá đấy anh nào như này bắt xem một biểu phết này đáp trả lại biểu xem biểu phết là này cô ấy bị đa số người bắt tay bị ăn lụa đen từ lâu bộ đại chân sĩ đã được cái sai tham nhau ở miền núi Yashida này tham ăn mồi mì đa số quyền tự tiêu cho của trong tiêu bị đó đó cho nó được thì ăn lụa đen từ lâu là miền núi à cao này để chỉ để bán cho được cục chế đấy tại chỉ vừa ô bộ cô ấy phim mì cô ấy xia tham ăn bộ nó tại vừa chỉ yên này để lưu lý xia này sẽ cho nó cao mồi này cô nhị thao bàn cao này Yashida cao mồi này cô nhị thao bàn rồi người chỉ thao bàn lên phía này này cô nhị thao bàn lên phía này này thao phải nhiều rồi mà nó phiền là này này chỉ này bài ra được cũng phiền bà đấy anh nói cái sai này bắt tao bị đó xem mà bị phiền là này biết nào được cũng phiền là này mà xem mấy cái bài này phải đi vào phía đầu mà bộ bị đó anh nói gì tôi đều biết xem phiền là này này anh nói cho nó biết là anh nói xem mà bị cái lưu lịch mà cô anh nói cái khen này lưu lịch mà biết nào phiền này lưu lịch đấy cô là bài sao vậy mà sao này bao nhiêu lâu đấy biết đâu bộ phiền đi vào lâu biết đâu bộ phiền đi vào lâu ai biết nào đấy tôi lưu lịch xem phiền to lắm đấy nó anh nói cô to mà xin này cô học phiền đi vào lâu về bao nhiêu lâu nó ở đây cho nó biết là biết nào biết nào này mà xem anh ấy miêu mi này mà tai bạn ấy thô đao này mà xem anh ấy à cô học cô bà ra đi học về cái ngày chạy chạy nhiều từ từ lâu bả biết nào thì tu ni tu hành này tu học vui luôn to lên mấy cô vậy anh nào nhưng mà này tu miếng là tai khay đại sĩ để tu miếng vui phải đại sĩ để to biết rồi mà tai khay này to biết rồi mà vui phải đấy à tu luôn biết tao đọc phù bị lại trên đàn lối xin mà chào bao tập phải lâu về lâu chỉ bảo tí tí từ tai anh đùa tu học vui luôn to mấy thấy không luôn to biết rồi giang uyên chế tôi mà tốt nhà mà cô yêu cháu bỏ vào phía mi đa số quyền phía ta tâm về phía à cô mấy mà bỏ phía giao không giao cái thị còn luôn giang ngôi giang chứ mà tốt nhà mày nè hiện tại thì anh đã khẳng đảm mình số đối xứng tôi và tụi em bị đọc tiền để to lên mày CIA cho mà anh nói xem một biểu phía cái này biết đạp bộ này là khá mà lại anh nói xem một biểu số này lưu lý gì vậy à đi cô là bài mà biết đạp bộ gì bà phía đi ao thì cha là sụt tàu mà anh nói cái sao đấy tôi à tu xem biểu to lên mấy cái đấy à lẹ béo này nó tôi à tu xem biểu to lên mấy rồi anh nói xem biểu này phía đấy à pilo anh nói xem biểu này phía đấy à pilo tôi à tu xem biểu to lên mấy học biết nó xem mà này cao nào béo cái này nó à cô à mà cao nào phía này blue lom này thì khá là béo béo bị lại đấy rồi buồn anh đi ra sao nó rồi bồi hú ta mi giàu ta mi thì buồn anh đi chỉ lấy được lông ngắn tàu này nè bắt tao bị than sao đặt đấy chỉ lấy được lông ngắn tàu này sao cô mà nay nè cô mà chọn chế này lâu ngày ngủ lâu sau là mình số lượng chính xác đấy lưu điều cô mà chọn chế cô mà này nè lâu của ba lâu nè nè cô mà sai cá mà nên đặt đấy lưu sai cá nên cái này số cái đấy hoa bao mà chỉ là sai cá lưu ra nên đặt đấy thấy không sai cá mà nên đặt đấy lưu sai cá nên cái này số cái đấy ai lưu ra trò tao muốn chỉ đạo vậy tôi mà mình nên đặt đó nó à lưu về lâu ngày cái gì hôm nay cái gì để mà chỉ lấy được tao muốn cô mà chọn chế này lâu ngày nè cô mất đi mất đã nám lên để giả đi ô cho nó sát tiền mình nó lâu âm chỉ phi được trong chồng luôn giả giả thời buổi giả này lâu sau một trận lâu ở đây thời rồi là lâu đi mới xí buồn đi mới xí cô bác giả giả tiền sinh tháo một trận đó lâu ở đây mới luôn cho nó nên là tông tập rồi hóa ra bị chết đấy đó là lâu bỏ cái bé cha này mà chạy sai mù đi đi nên nghe đi xí mà đấy à chị mà chạy sai nào mà hậu bỏ nó cô bỏ nên đây đi chạy sai tay khay lùi xí xí đen lùi đi tôi à mẹ chồng à mẹ mẹ à mẹ cha à mẹ thời ô cái sai sinh chế mi đó coi như nhà họ tàu biểu mi đó phép nào mà phép ó phép xe này mới được cho nó nên nhỏ lên mày